ဘဝတရားပေါ်လေကတော့လွန်ခဲ့တဲ့1600ခုနှစ်ကာလနှစ်ပေါင်း400လောက်ကပြင်သစ်နိုင်ငံရူးအုံမျိုးဘလတ်စ်နီကိုလတ်စ်ပါရီရဲ့မွေးရမြေကဘဝဇလန်လေးပါအချို့အမျက်နဲ့ဥစ္စာတနာတွေကနေ့ရက်တိုင်းကိုလွှမ်းမိုးထားတဲ့ကာလလူကျင်ဝတ်တွေပျောက်ဆုံးတပြည့်ရှိခိုးရင်းဖြစ်တာရှင်သန်ခဲ့ကြရတဲ့ကာလ ပညာရေးမှာလဲချမ်းသာတဲ့လူတန်းစားတွေပဲအရေးအသွေးပြည့်မီတဲ့ဆရာဆရာမတွေစီကပညာကိုသင်ယူစီးဖို့ခွင့်ရနိုင်ခဲ့ကြပြီးဆင်းရဲတဲ့ကလေးတွေကတော့ဘာမှမရနိုင်တဲ့ကာလဒီလိုဒီဥဒမှုအမြတ်တမှုတွေကြားမှာချက်ချင်းမြတ်တာနဲ့အစီခံခြင်းကိုအမှုတော်ဆောင်ပေးသူတယောက်ရှင်သန်ခဲ့တယ် သူကတော့ဆင်းရဲသားတွေကိုရက်ထီကောက်ွယ်ပေးခဲ့တဲ့ဘလတ်စ်နီကိုလတ်စ်ပါရီပါပဲသူလုံးနေတဲ့အလုပ်ကိုအားပေးကူညီပေးမဲ့သူမရှိခဲ့တာကြောင့်နှစ်ပေါင်းများစွာကြိုးစားယုံကြည်ရင်းလောင်ပြောင်တရုံမှုတွေကိုတယောက်တည်းရင်ဆိုင်ခဲ့သူပါ သူကဘုရားကိုယုံကြည်ပြီးချစ်တယ် ဒီလိုနဲ့နောက်ပိုင်းသိမကြခင်မှာသူ့ကိုကူညီဖို့စေတနာဝန်ထမ်းလူငယ်တချို့လာရောက်ခဲ့ကြတယ်သူတို့ကိုဆရာဆရာမတွေဖြစ်လာအောင်လေ့ကျင့်ပြောထောင်ပေးခဲ့တယ်တကယ်လဲသူတို့တွေစက္ကချင်းတာဝန်ကိုထမ်းဆောင်နိုင်တဲ့လေးစားဖွယ်ရာအမျိုးသမီးများအဖြစ်ယက်တည်ရှင်သန်ခဲ့ကြတယ် တနေ့ပြီးတနေ့ဆင်းရဲချိုးတဲ့ကလေးတွေရှိနိုင်မယ့်နေရာတိုင်းကိုရှီမန်းကျဲရှိရှိနဲ့ရှာဖွေလာခဲ့ရင်အခုတော့ဒီအမှုတော်ဟာမြန်မာနိုင်ငံကိုရောက်ရှိလာခဲ့ပါပြီ။ပညာရေးဆိုတာအတွက်ရှိတည်တံ့တဲ့ပေးကမ်းခြင်းရဲ့လက္ခဏာတစ်ခုပါပဲ။ဖတ်ပါရီ။